ပဲပါကိုဘယ်လိုနောက်နောက်ပွဲတော့ကျွန်တော်တို့ရခိုင် United တင်းနဲ့ဒါ Mountain Lion တင်းလို့ပွဲစဉ်ပါမှာဗျာကျွန်တော်6နေ3နောက်ပွဲမှာရှင်ပြိုင်ကစားမှာအိုက်ပွဲပေါ်သုံးသပ်ပြပါအောင်ဗျာရခိုင် United အတင်းကတော့ဟိုတည်တယ်တယ်မြန်မာ National League Club သူတို့ဟိုအိမ်ခွင်းခြေစွမ်းလည်းမဆိုးဘူးပြီးတော့သူတို့အတင်းကဟိုနိုင်တဲ့နိုင်ထိုက်တဲ့ပွဲတွေဆိုလို့ရှင်ဟိုအနိုင်ရအောင်ကစားတယ်အတင်းကြီးတွေနဲ့တွေ့ရင်လည်းသူတို့ဟိုအခက်တွေ့အောင်ကစားနိုင်တယ်ပေါ့နော်အတင်းကြီးတွေသူတို့ဟိုအနိုင်ရခက်တဲ့အတင်းနေတာပုံစံမျိုးပြနိုင်တယ်ပေါ့နော်Mountain Lion အတင်းကတော့အရင်တော့ဟိုးတော့ကျွန်တော်တို့ Custom အတင်းဟုတ်ပါရဲ့ Custom အတင်းပေါ့နော်သူတို့ Mountain Lion ဆိုတဲ့နာမည်နဲ့ဖွဲ့ပြီးတော့မှအခု M2 မှာဝင်ပြိုင်နေတယ်ဝင်ပြိုင်နေတယ်ဒီပွဲကစားတော့မှအများစုနေပေါ့နော်ကစားတော့အဲသူတို့စပြီးတော့မှဖွဲ့စည်းတော့မှတော့ဒီအတင်းကအချိန်နည်းနည်းယူရမယ်လို့တော့ပြောခဲ့တယ်ပေါ့နော်ပြောခဲ့တဲ့အချိန်မှာအခုအတင်းကဟို M2 မှာဟိုအချိန်နေတော့တိတ်မကောင်းနဲ့တူတယ်ဟုတ်ပါရဲ့မသိစရာအဆင်ခွန်ပေါ့နော်မပေးကြအောင်ဆုံးပါဗျာပြောရမှာဆိုတော့ဟုတ်ဟုတ်သူတို့ဒီဟိုရှုံးထွက်ပြိုင်ပွဲမှာတော့ဟိုဘိုးကျောင်းဆန်တိုင်းပြိုင်ပွဲမှာတော့သူတို့ပထမအဆင့်မှာဟိုမောရဝရီအသင်းကိုဟိုအချိန်မိုထိကစားပြီးတော့လေးဂိုးနှစ်ဂိုးနဲ့အနိုင်ယူပြီးတော့တက်လာတာပေါ့နော်ဟိုဘာပဲပြောပြောသူတို့ဒါကတပွဲချင်းညက်ကစားမယ်ပွဲဖြစ်တဲ့အတွက်ကိုသူတို့ကတော့အကောင်းဆုံးခြေစွမ်းနဲ့ဟိုရခိုင်သင်းကိုတုံ့ပြန်ပါမယ်ဟုတ်ပါပါဟုတ်ဟုတ်ကဲ့ပါဒါရခိုင်သင်းကဆောင်းတော့ကိုဝင်ဖုန်းလူသုံးသက်တယ်လို့ပါပဲအိမ်ခွင်းဆိုရင်ဒါကောင်းတယ်ပေါ့နော်ဒါကတော့ကျွန်တော်တို့ဒါဂျားခွင်းပေါ့နော် YDC ဆိုတော့ဂျားခွင်းပေါ့နော်ရခိုင်သင်းကအိမ်ခွင်းဆိုဒါကကောင်းတယ်နောက်အသင်းကြီးတွေနဲ့တွေ့ရင်လည်းတားကိုဟိုဟိုဒုက္ခပေးနိုင်တဲ့အသင်းကောင်းတဲ့ပေါ့နော်ရခိုင်အသင်းကပြီးတော့သူ့မှာရှိတဲ့အင်အားလေးနဲ့သူ့ရဲ့ရှိတဲ့ player လေးနဲ့ဟိုစုစုစည်းစည်းကြီးကြီးလေးလေးဖွဲ့စည်းထားနိုင်တာတွေ့ရတယ် Mountain Lion ကလည်းကျွန်တော်ဆောင်းတော့ပြောလို့ပဲလူငယ်ကစားသမားအများစုနဲ့ဒီ M2 မှာတော့သူတို့အချိန်တွေရလက်မကောင်းဘူးဒါပေမဲ့လည်းရှုံးထွက်ပွဲကြတော့တပွဲချင်းစီညှက်ကစားရတဲ့ပွဲဖြစ်တဲ့အတွက်ဒါအသင်းငယ်ပေါ့နော်အသင်းငယ်ကလည်းသူရှိသလောက်အားနဲ့ညှက်ကစားမှာပဲ penalty ထိရောက်လဲဒါသူတို့အတွက်အမျက်ပေါ့နော်အဲအဲ့လောက်ထိဒါညက်ကစားမှာပါเนาะအဲ့တော့ဒီပွဲကလည်းကျွန်တော်တို့ဟို Mountain Lion ကိုလည်းကျွန်တော်တို့ short တွက်လို့မရဘူးပေါ့เนาะရခိုင် United တင်းနေနဲ့ short တွက်မယ်ဆိုရင်လည်းဒါထိုက်လျောက်ဒါပေးဆက်သွားမယ်သဘောရှိပါเนาะအဲ့တော့ဒီပွဲကလည်းကျွန်တော်တို့ဒီရှုံးထွက်ပွဲဖြစ်တဲ့လျောက်ဒါပရိသတ်တွေအတွက်ကြီးလို့ကောင်းမယ်ပွဲကောင်းပွဲပါပဲဒါရခိုင် United တင်းနဲ့ Mountain Lion တင်းတို့ပွဲစဉ်ကိုကျွန်တော်တို့ဂျွန်လာ6နေ3နာခွဲမှာရှင်ပြိုင်ကစားမှာဖြစ်ပြီး General Aung San Suu Kyi Facebook page ကနေ direct live stream ပြသပေးမှာဖြစ်ပါတယ်ခင်ဗျ။ Okay ပါကိုဝေဖုံးလူတွေအခုလိုပေါ့နော်ကြာခင်မှာရှင်ပြိုင်ကစားကြတော့မယ်ဒီ General Aung San Suu Kyi Second Round ပွဲစဉ်3ပွဲကိုအခုလိုပွဲချုပ်လာရောက်ဆွေးနွေးသုံးသပ်ပေးတဲ့အတွက်ကျွန်တော်တို့မြန်မာ Nation League Watch TV ကကျေးဇူးတူပဲတင်ရှိပါတယ်ခင်ဗျ။ဟုတ်ကျေးဇူးတင်ပါတယ်